ဖြစ်နေ ပါ ಬಿ 100% မှာအားရအားရှိရယ် အိမ်စီကရထားပြီးရောက်လာတကယ်တော့လေ ကို stress နဲ့ကိုပေါ့နော် ဒါပေမဲ့ ပရိသတ်တွေ အားပေးအဲ့လိုမျိုးပေါ့ တခဲနဲ့ အားပေးတာတရားအတွက် အရင်လည်းပြောတယ် အရင်လည်းကျင်းနေမှုရှိပါတယ် အဲ့ဒါအိမ်စီဟိုတလွှာ interview မှာဖြစ်တဲ့ အတိုင်းပဲ နည်းနည်းလေး ဟိုပါပေါ့ negotiate လုပ်တဲ့ပုံစံမျိုးလေးရယ် ပြီးတော့ဟို များနားလည်အောင်လို့ပေါ့နော် ကိုတီးရဲ့ information လေးကိုပေးအောင်သက်သက်ပါပဲ အရင်ဒီစထိုးလို့ဖို့တော့ season ရှိပါအောင် ဟုတ် အခု နည်းနည်းနည်း နွေးနေတော့မယ် လူကနည်းနည်းရိုင်းနေတယ်လို့ဖြစ်နေတယ် တကယ်တော့လေ ဒါပေမဲ့ အဆင်ပြေပါတယ် ဟုတ် အဆင်ပြေပါတယ် အင်းမလာနိုင်မိမဲ့ပေါ့နော်ပြန်လာလို့ရှိရင်တော့အားလုံးစုံလင်းတွေ့ကျင်တယ်အဲ့ဒါကြောင့်အဲအင်းစီလည်းအကောင်းဆုံးဖြစ်အောင်ကြိုးစားခဲ့မယ်လို့ပြောချင်ပါတယ်အဲ့တော့ပြန်လာလို့ရှိရင်အားလုံးစုံကျင်ပါတယ်